လွန်ခဲ့တဲ့20ကျော်ကစစ်တပ်ကရောချင်းမပေးဘဲတင်ထားတဲ့လေယာဉ်မီတွေကိုပြန်လည်ရရှိဖို့လက်ကူမြို့နယ်ဒဂွန်နိုင်ကျေးရွာအုပ်စုကလယ်သမားတွေလက်မှတ်ရေးထိုးတောင်းဆိုမှုတစ်ခုပြုလုပ်ခဲ့ပါတယ်။လယ်သမား၄ဦးပိုင်ဆိုင်တဲ့လေယာဉ်မီဧကတရာကျော်ကိုတပ်မတစ်တစ်ကရောချင်းငွေတစုံတရာမပေးဘဲ1990ခုနှစ်ကတင်စီခဲ့ပါတယ်။ကျွန်တော်1990ပေါ့နော်။အဲ့ဒီအချိန်တုန်းကကျွန်တော်တပ်မတစ်တစ်ကပါ။နောက်တပ်မတစ်တစ်ကကျွန်တော်နာမည်တော့မသိပါဘူး။ဘူကြီးရရှိတဲ့ကျွန်တော်လာခေါ်သွားပါတယ်ကျွန်တော်တကွန်နိုင်ဒီလှေကူးမြို့နယ်တကွန်နိုင်ဒီလောက်အကြီးအောင်အုပ်စုကွင်း698ပေါ့နော်အဲ့ဒီကွင်းမှာရှိတဲ့လေအေက410ပါရေကျိုးပစုံစီမံကိန်းအတွက်ဆိုပြီးတော့တိတ်စီတော်ပါတယ်အော်တိုဘလ19ရက်နေ့ကမင်္ဂလာတော်မြို့နယ်နေကွေကျေးရွာမှာပြုလုပ်ခဲ့တဲ့ဒီလက်မှတ်ရေးထိုးပွဲကိုလေသမား၄ဦးကဦးဆောင်ပြီးလက်မှတ်ရေးထိုးတာဖြစ်ပြီးဒုသမရစေဦးစီးချုပ်နဲ့တခြားတာဝန်ရှိပုဂ္ဂိုလ်တွေကိုလည်းပေးဖို့တောင်းဆိုခဲ့တာလည်းဖြစ်ပါတယ်နိုင်ငံတော်ကနေပြီးတော့အထက်အဖွဲ့စည်းအစည်းအဝေးကနေပြီးလေယာဉ်မြေတွေကိုစစ်တပ်ပဲဖြစ်ဖြစ်ကုမ္ပဏီကပဲဖြစ်ဖြစ်ဌာနဆိုင်ရာပဲဖြစ်ဖြစ်သူတို့လိုအပ်တဲ့လောက်သားဧရိယာအရသိမ့်ပြီးတော့ပိုဒေတာတွေကိုတောင်တူလယ်မားတွေကိုပြန်ပေးရမယ်လို့နိုင်ငံတော်ဒုသမ္မတဦးကျန်ထွန်းကိုယ်တိုင်ကတင်ပြဆောင်2013နေရာစီမံခန့်ခွဲမှုကော်မတီနေပြည်တော်မှာပြုလုပ်တဲ့အစည်းအဝေးမှာပြောခဲ့ပါတယ်အဲ့ဒါလို့ပြောခဲ့ပြီပဲအခုဒီလယ်မားတွေကဘာကြောင့်တပ်ဖက်စက်တစ်ကတွေသိမ့်ထားပြီးတော့သူတို့ကိုယ်တိုင်ကတည်စားချထားပြီးဒီလေတပါအစ်စ်မှန်ဒီကိုအစ်ပတာစစ်တပ်ဧရိယာနဲ့ဝေးနေတဲ့နေရာလေဘာလျှောက်ပြန်မပြေးတာလဲသူတို့ရဲ့လေယာဉ်မြေတွေပေါ်မှာတော့အခုလက်ရှိမှာဘာစီမံကိန်းမှပေါ်ဆောင်ထားတာလည်းမရှိသေးပါဘူးလေသမားတွေကတော့လေသိမ်းခံရမှုကြောင့်သူတို့ရဲ့ဘဝအပြောင်းလဲတွေဖြစ်ခဲ့ရတယ်လို့ပြောပါတယ်စူပါအခြေအနေကတော့နှိမ့်ကျသွားတော့ပဲဗျာကိုလေတွေမှမရှိတော့တာလက်လို့လက်စားတွေဖြစ်ကုန်တော့ကျွန်တော်တို့မှာတော့ဘယ်လိုခေါ်မလဲဆိုလက်တော်ငယ်ရိုးမြတ်ဖြစ်သွားတာပေါ့လုတ်ကင်ပြီးတော့မစားတတ်ဘူးပေါ့ကျွန်တော်တို့ကဒီလေယာချောင်းချောင်းမဲ့လှုပ်စားတတ်တာဟုတ်ဒုက္ခရောက်ပါတယ်ဒုက္ခရောက်တယ်လှုပ်ရွေးမဲ့လူလည်းမရှိဘူးမိမိတို့ရဲ့ဆုံးရှုံးသွားတဲ့လေယာမြေတွေနဲ့ပတ်သက်ပြီးအရင်ကလည်းမြို့နယ်အဆင့်တွေအထိတောင်းဆိုတင်ပြခဲ့ပေမဲ့အရေးယူဆောင်ရွက်တာမရှိတာကြောင့်အခုလိုဒုသမ္မတနဲ့စီးဦးစီးချုပ်တို့ကိုလိမ့်မှုပြီးတင်ပြတောင်းဆိုခဲ့တာလည်းဖြစ်ပါတယ်ကျွန်တော်အောက်ထုံးမြင့်ပါခင်ဗျာ